တရားချက်ခင်သူတော်ဆင်အပေါင်းတို့ယခုကြီးညိုပူဇော်ကြရမယ်အစီအစဉ်ကတော့မြတ်ဖျားရွှေရကုန်ရဲ့စိတ္တရာပူဇော်အစီအစဉ်လည်းဖြစ်ပါတယ်မြတ်ဖျားရွှေရကုန်ကိုလုံလင်ပြီးသောအတိတ်သာသနာနှစ်ပေါင်2588ခုနှစ်တုန်းကရသဗျာကိုရောမြဖျားဖြစ်တော်မူပြီးဒီမှာနောက်ဆယ်လပြည့်မြောက်ပြီတပေါင်းလာပြီနေ့ကစတင်၍မြမနိုင်ငံဥက္ကလာပတိုင်းမြို့တော်ရန်ကုန်မှာတည်ဆောက်ခဲ့တာဖြစ်ပါတယ်ထိုးစီရီတော်ကြီးကိုယခုအခါပြည်တော်စုမြမနိုင်ငံတော်အစိုးရနေတကွတိုင်းသူပြည်သားရှင်လူအများတို့ကရွှေထီးတော်အစ်စ်တင်ပြီးတော့ပူဇော်ကြတဲ့မင်္ဂလာအခါကောင်းဖြစ်ပါတယ်။ဒီအခါမှာမြတ်ဖျားရွှေတကုံရဲ့စေတရာပူဇာအစီအစဉ်ကိုသာသနာကြီးညိုမိခိုနေကြတယ်။ဒါပေမဲ့ပြည်သားလူအများတို့ကြီးညိုနှိမ်ဖို့ရန်စီစဉ်တင်ဆက်ပါတယ်။ဒီအစီအစဉ်ကိုစီစဉ်တင်ဆက်ရမှာအမရပူရမြို့တီနန္တီဘုရောမင်းတရားလက်ထက်1155ခုနှစ်တွင်မောင်းထောင်သာသနာပင်ဆရာဘုရားကြီးပြီးနောက်ပါယဟန်ရှင်လူတထောင်ကျော်ဖြင့်ရွှေရကုံဇေဒီတော်ကိုကြီးညိုပူဇော်ခြင်းစဉ်ကရွှေရကုံထောမနာဝန္ဒနာဂါထာ12ပုဒ်တို့ဖြင့်ဖွဲ့ဆို၍ရွှေရကုံဇေဒီတော်ကြီးကိုကြီးညိုပူဇော်ခဲ့ပူပါသည်အဲ့ဒီစေတရာပူဇာတိကုံဘစေတရာပူဇာထောမနာဂါတာ12ပုဒ်ထဲကတပုဒ်ဖြင့်ရွတ်ဆိုပူဇော်၍ဤအစီအစဉ်ကိုဖွင့်လှစ်ပါလေယောဒီပင်ကရမူလံမိဗဒံဟဋ္ဌကတံသစီပမ္မာသံဗောဓိမာကင်ခံဝန္ဒီတတ္တိရောရုဟံယောကျင်ဂေါရမမြတ်စွာဘုရားရှင်ကိုရောမြတ်သည်ဒီပင်ကရမူလံမိဒီပင်ကရဘုရားရှင်ဤခြေတော်ရင်း၌သမ္မာသံဗောဓိသမ္မာသံဗောဓိစုသဗ္ဗိညုဘုရားအဖြစ်ကိုအာကင်ခံလိုလာတောင်းတတော်မူသည်ဖြစ်၍ဟာထကတံလက်တော်သို့ရောက်လူစေဖြစ်သောဗဒံနိဗ္ဗာန်ချမ်းသာကိုစသည်ဆွလတော်မူခဲ့လေသည်သတ္တတုဂေါရမဘုရားရှင်ကိုရောမြတ်ဤတိရောရူဟံဥခုံးတော်မြတ်တွင်ကိန့်ဝတ်တော်မူခဲ့ပြီးယခုအခါမြတ်ဘုရားရွှေကုံမှာကိန့်ဝတ်တော်မူနေသည့်ဆန္ဒောမြတ်ရှိဆုံးကိုအဟံဘုရားတပည့်တော်သည်ဝန္ဒေဝန္ဒာမိယုတ်တိမြတ်နုလက်ဆုံးမူကားရှိခိုးပါဤမြတ်စွာဘုရားဂေါရမဘုဒ္ဓဝင်ကိုစလျင်ဒီပင်ကရာမြတ်စွာဘုရားခြေတော်ရင်းကဆရာပါလေ။ဂေါရမဗုဒ္ဓရဲ့အလောင်းလျာသူ့မိသားသည်မိမိ၏လက်ကမ်းမှာရောက်ရှိနေသည့်နိဗ္ဗာန်ကိုလက်တွင်းရောက်မယူဘဲဖယ်ထားဆိုင်ငံ့၍တမ္မာတမ္ဘောဓိစုကိုရယူခဲ့ပါလေ။တမ္မာတမ္ဘောဓိစုသာဝိညုကိုရပ်ဖို့ရန်လေးသင်္ချေကဘာတသိန်းပါရမီ30တို့ကိုဖြည့်ကျင်တော်မူခဲ့ပါလေ။လေသင်္ချေကဘာတသိန်း28ဆူသောဖျားတို့ကိုလွန်ပြီးသောအခါ
ဤဘဒကကဘာမှာတက်ကတန်ကပိလိုမြို့မှာထီနန်ဆိုင်တဲ့တက်ကတာကိယမင်းမျိုးသုတ်ဒရဏမင်းမြတ်နဲ့မဟာမယဒေဝီမိဖုရားကြီးတို့မှကောရမဘုရားအလောင်းတော်မင်းသိဒ္ဓကိုပွားမြင်တော်မူခဲ့ပါတယ်မဟာတကရ68 BC 623မှာသိဒ္ဓထမင်းမြတ်ဘုရားအလောင်းတော်ကိုတက္ကတိုင်းလုံမိနီဥယျံမှာဖွားမြင်တော်မူခဲ့ပါတယ်မဟာတက္ကရ69ခုနှစ်မှာထီနန်းကိုဆွန့်လွှတ်ခါတောထွေပြီးကြင်ကြံအာထုတ်တော်မူခဲ့ပါတယ်ဒုက္ခရစီရာကျင့်ကို6နှစ်မြကာလပတ်လုံးကြင်ကြံကြိုးကုအာထုတ်တော်မူခဲ့ပြီးမေဇီမှာပฏิပဒါဆိုတဲ့ရှေးဖရာတို့ရဲ့ရှေးဟောင်းအကျင့်မြတ်ကိုကြောင်းလေးကျင့်သုံးတော်မူသည့်အခါကျမှမဟာတက္ကရတရား3ခု BC 588ခုနှစ်မှာဓမ္မဥဒ္ဓေအလုံးစုံကိုကုန်စင်သိမြင်တော်မူကားတပိညုတဉာဏ်တော်ကိုရရှိတော်မူပြီးသမ္မာသမ္ဗုဒ္ဓစင်စစ်ဘုရားအဖြစ်ရောက်တော်မူခဲ့ပါသည်သိတ္တတဂေါရမသည်မဂဒတိုင်ဂရမြို့အနီးဥရဝေလာတော်အုပ်နေရင်စရာမြစ်ကမ်းမဟာဗောဓိညောင်ပင်ရိတ်ကအပရာဇိတပလင်ထက်မှာဘုရားအဖြစ်ရောက်တော်မူပြီးသည့်နောက်တခုရီသောတင်းပလင်ဖြင့်ခုနှစ်ရက်မြတ်နေလျက်ဝိမု ക്തി ဒုက္ခကိုခံစားတော်မူခဲ့ပါသည်ထို့မှနောက်အနိမိတဂုံတော်တွင်ခုနှစ်ရက်ယရနာဇင်ဂျန်တွင်ခုနှစ်ရက်ယတနာဂရတွင်9ရက်အဇပါလညောင်းပင်တွင်9ရက်မုံစရိနာအင်ကြီးပင်ရိတ်တွင်9ရက်ရာဇာယရဏခေါ်သည့်လင်းလုံးပင်ရိတ်တွင်9ရက်လို့မောရိပင်အနိထုမြတ်သည့်9နေရာတို့မှာ9ရက်စီ9ရက်စီအပြီးပြီးဝိမု ക്തി ဒုက္ခကိုခံစား၍စံနေတော်မူခဲ့ပါသည်တတဟ9လီ9ရက်9လီစံနေတော်မူပြီးပြီနော်49ရဲ့ပြည်မြောက်ရာလူမင်းနမင်းတို့ဤဒီနေရာရာဇာယရဏခေါ်ပြုနမိတ်လင်းလုံးပင်ရိပ်ပြီးရွှေတကုံဇီရီတော်မြတ်ကြီးအစပြုရာမူလဘူတပုထုဝိပုက္ခလမြေတုမြေမြတ်ပင်ဖြစ်ပါလေမဟာတက္ကရတရား3ခုကဆုံးလက်ပြီးနန္ဒခင်းမဟာဗောဓိညောင်ပင်ရဲ့တို့ချင်းကတော်မူစဉ်ကဖျားလုံးတော်သည်သူဇာတာအမျိုးကောင်းသမီးရဲ့ကနာနှုတ်စွမ်းကို49လို့သုံးဆောင်တော်မူခဲ့ရာထိုကနနုဇွန်49လုံတို့ဖြင့်တတဟ49ရဲ့တို့ကိုမျှတာတော်မူခဲ့ပါလေတတထာနာတတဟတို့မြည်သည့်စွမ်းကိုမျှမဖုံးပေးဘဲဝိမု ക്തി ရာသဖြင့်သာ49ရဲ့အချင်းကိုကုန်လုံးစေခဲ့ပါလေ49ရဲ့စီမြောက်ဝါဇိုလဇန်9ရဲ့တို့ရောက်သည့်အခါမြတ်ဗုဒ္ဓသည်တရားမင်းဆက်ကတ်တဲ့နတ်ဆေးကိုသုံးဆောင်တော်မူ၍ခန္ဓာကိုယ်တွင်ကိုတန့်စင်စေတော်မူခဲ့ပါလေခန္ဓာကိုယ်ကိုသုတ်တင်ပြီးတဲ့အခါနေရင်စရာမှာရေသုံးတတ်တော်မူ၍ကိုတော်ကိုလန်းဆန်းစေတော်မူခဲ့ပါれတပန်းတကြားလှူတဲ့အားစေးကိုဘုံပေးတော်မူကားလင်းလွန်ပင်ရိတ်မှာတရင်သုံးတော်မူနေခဲ့ပါれဝရိပင်ဤတောင်းဘက်ဂိုင်50မြတ်ကွာဝေးတဲ့လင်းလွန်ပင်ရိတ်နမင်းလူမင်းတို့ဤဒီနေရာရာဇာယရဏဝင်တတ်တလောကကိုချီးမြှောက်ဆောင်လျှောက်တော်မူဖို့ဆောင်ဆိုင်တော်မူနေခဲ့သည့်မဟာတက္ကရတရား3ခုနှင့်ဝါဇုလဇံ9ရက်ရဲ့နန်းနဲ့ခင်းသည်မြမာတို့မြတ်ဗုဒ္ဓကိုအဦးဆုံးဖူးမြင်ရတဲ့နေတူနေ့မြတ်ပင်ဖြစ်ပါတယ်တရား3ခုဝါဇုလဇံ9ရက်နေ့မှာဩက္ကလပတိုင်းမှမေဇီမဒေသအိန္ဒိယသို့ကုန်ကူသွားကြတဲ့တပုဒ္ဓဗန္လိကဂုံသိန်းကြီးနှောင်း2ယောက်တို့ဟာဥရဝေလာတော်အုံမှာရောက်နေခဲ့ကြပါတယ်။မြတ်စွာဘုရားရှင်သည်ဆွမ်းဦးကမ့်မိသူကိုချီးမြှောက်ဖို့စောင့်နေပြီဖြစ်ကြောင်းဘဝဟောင်းကအမိတော်ခဲ့ဘူးတဲ့အနတ်သမီးကသတင်းကောင်းပေးသည်ဖြင့်မြမကုန်းသေးညီနှောင်တို့ကလူပွဲဆွမ်းတို့ဖြင့်လင်းလုံးမင်းရိတ်တို့ပြည့်လွာရောက်ရှိလာခဲ့ကြပါတယ်။ကုန်းသေးတို့လက်ခရီးစီသွားရမှာစားဖို့ယူလာခဲ့ကြတဲ့မုတ်ကြွက်ချင်းနဲ့ပြားမုံစုပ်တို့ကိုမြတ်စွာဘုရားအားဆက်ကလှူဒန်းခဲ့ကြပါလေ။တဘုဒ္ဓဗန္ဓိကဂုံသိန်းကြီးနှောင်းတို့ဆွမ်းကမ်းပြုစဉ်စတုမာရိနာမင်းကြီး၄ပါးတို့က
ောင်းညိုသပိတ်လေးလုံးတို့ကိုအလူရဲ့ဆက်ကလှူဒန်းခဲ့ကြရာတတာရထဝေရုံလကဝေရူပက္ခံကုဝေရနမင်းတို့ဟာအစဉ်တိုင်းဆက်ကခဲ့ကြသည့်သပိတ်လေးလုံးတို့ကိုမြတ်စွာဘုရားကလေးလုံးစလုံးအလှူခံ၍တစ်လုံးနဲ့တစ်လုံးထပ်ခါထပ်ခါဆင့်ခါဆင့်ခါအထက်အောက်လက်ဖွားတော်နှစ်ဖက်ဖြင့်ဖိနှိပ်လိုက်ရာသပိတ်အာလုံးအစဉ်စဉ်ဝင်သွားထပ်သွားပြီးအနမ်းလေးရင်နဲ့သပိတ်တစ်လုံးဒီဖြစ်ခဲ့ပါလေအပေါ်ဆုံးကသပိတ်ဟာကုဝေရနမင်းဤသပိတ်ဖြစ်တယ်ဆိုတာကိုကြည်ကံရှင်ကြီးနန္ဒဒဇမေး၍ကြည်တဲ့လေးတတ်ဆရာတော်ဖြေကြားတော်မူတဲ့စွဲစုံကြောထင်ကျမ်းမှာနတ်လေးယောက်လုံးလူစည်းယုံမြင့်ဆုံးဘေနသပိတ်နီးလို့မေးတဲ့အခါမှာနောက်ဆုံးလာတဲ့ကုဝေရနမင်းဤသပိတ်ဟာအထက်ဆုံးကဖြစ်ကြောင်းဖြေဆိုတော်မူထားပါတယ်ဩကလပတိင္သာမြန်မာတွေဟာခရီးတခွင်းကလူတွေထက်ဥစွာမြတ်ဗုဒ္ဓကိုဖူးမြင်တော်မူခဲ့ကြရပါတယ်ပင်စမသတ္တဟအဇ္ဇဘလညောင်မေမှာဘုရားရှင်နေစဉ်ကဘုရားရှင်ဒီဟုံဟုံကစသောပုံနာတွေနဲ့အတူနေခဲ့ရတာမှန်တော်လဲထိုပုံနာတို့တစ်စုံတစ်ခုလှူဖို့တရားနာဖို့ဇူရာထားပြီးဦးဘုရားကိုပင်ဘုရားမှမသိခဲ့ကြပြီရေချာမီချာအရဝေးမှလာကြတဲ့မြမကုံတွေကြီးများဟာမြတ်ဗုဒ္ဓကိုဥစွာလီဖူးဆွမ်းဥလီကတရားဥလီနာဗုဒ္ဓဘာသာဝင်လီဥစွာဖြစ်တရဏဂုံဥလဲဆောက်ပြီးဗုဒ္ဓရှင်တော်ပွင့်တော်မူသောကိုလည်းလူသားများအနည်းနဲ့ဥစွာသိခွင့်ရမြတ်ဗုဒ္ဓကိုယ်တိုင်ထိုက်ရက်လက်တော်ပြင်ပေးလိုက်တဲ့သက်ရှိဆန်းတော်ဓမ္မဝေကိုလီလက်ဥရတဘဇေဒီပထိုးသမိုင်းမှာအဥဆုံးသောဇေဒီပထိုးကိုလည်းတီးခွင့်ရလူသားတွေထဲမှာပရဏဂုံနှစ်ပါးစောက်တည်ကြတာမြန်မာတို့အဥဆုံးဆိုတဲ့ပထမပရဏဂမနဣဒတဲ့ဘွဲ့ကိုလီဥစွာရကြတဲ့အဥ၉ပါးကိုဗုဒ္ဓဘာသာသမိုင်းမှာမြန်မာတို့ရခဲ့ကြပြီဖြစ်ပါတယ်မြမကုန်းသိညီနောင်နှစ်ပါးတို့ဟာမုတ်ကြွကြဆွမ်းပြားမုံစုံဆွမ်းတို့ကိုဆက်ကလှူဒန်းပြီးတရားနာတရဏဂုံနှစ်ပါးဆောက်တည်ကြဗုဒ္ဓဘာသာဝင်အဖြစ်ခန့်ယူခဲ့ကြပါတယ်ဘုရားလက်တော်ဖြင့်ချီးမြှင့်တော်မူတဲ့စံတော်ရှစ်စုကိုတရားသုံးခုဝါဇုလဆန်း၅ရက်နေ့မှာပဲလင်းလုံးပင်ရိပ်မှာလက်ခံရရှိခဲ့ကြပါတယ်ကုန်းသိညီနောင်နှစ်ယောက်တို့ရရှိခဲ့တဲ့မြတ်ဗုဒ္ဓရဲ့စံတော်မြတ်တို့ကိန်းဝရန်တရားမင်းကဗရမယကျုပ်ကိုဖန်ဆင်းပေးလှူပါတယ်ဗရမယကျုပ်ကိုထဲ့ရန်နဝရ၉ပါးဖြင့်ပြီးတဲ့ကျောင်းဆောင်တော်ကိုလီဖန်ဆင်းပေးပါတယ်ကုန်းသိညီနောင်တို့သည်စံတော်ရှိစုကိုဗရမယကျုပ်တွင်ထဲ့ကဗရမယကျုပ်ကိုနဝရပြတ်တတ်တဲ့တင်ထိုပြတ်တတ်ကိုဥကောင်းဖြင့်တလှဲ့စီတလှဲ့စီရွေ့ရွေ့လေကုံတဲ့900နှစ်အတူနေပြီးတော့ဩကလာပတ်တို့ဘင်္ဂလာပင်းလေဩကိုဖြတ်သန်း၍ပြန်လီလာခဲ့ကြပါလေ။ကုံတဲ့ညီတော်တို့သည်စံတော်ကျုပ်နှင့်ပြတ်သက်ကိုသင်္ဘောတွင်တင်း၍ဘင်္ဂလာပင်းလေဩကိုဖြတ်သန်းကြရာတရားမင်းကကောင်းစွာစောင့်ရှောက်သည့်အတွက်ဘေးအန္တရာယ်ကင်းရှင်းစွာဖြင့်မော်တင်စွန်းကိုကျော်ဖြတ်ကမြန်မာတို့စိတ်ကမ်းဩကလာပတ်တို့ဆက်ရောက်ခဲ့ကြပါလေ။ဩကလာဘမင်းကြီးကစံတော်များကြွလာကြောင်းကောင်းစွာကြားလျင်သင်္ဘောစိတ်ကရွှေနန်းတော်အရောက်ခန္ဓာကြီးကျယ်စွာပူဇော်၍ပင့်ဆောင်ခဲ့ပါပဲ။ဩကလာဘမင်းကြီးဟာလွန်ကဲတဲ့သရတရားတွေဖြစ်ရှိတဲ့အတွက်မိမိဥခုံကိုပင်ဖြတ်၍ပူဇော်လိုသောစန္ဒနဲ့လွန်မင်းစွာဖြစ်ခဲ့ပါလေ။သို့သောဥခုံကိုမဖြတ်ဘဲဥခုံမှစွတ်ထားတဲ့နဝရမကိုက်ကိုချွတ်၍မြတ်ဗုဒ္ဓ၏စံတော်များအားပူဇော်ခဲ့ပါလေ။ဩဒေညီနောင်တို့ဆက်သဖြင့်မြတ်ဗုဒ္ဓ၏ဇံတော်များပါရှိသည့်ယရနာပြတ်တတ်ကိုရရှိတော်မူသည့်ဩကလပမင်းကြီးသည်ထိုဇံတော်ကျုပ်နှင့်ယရနာပြတ်တတ်ကိုဇီရီတီး၍ထာပနာသွင်းထားပူဇော်မိပြုရာကုန်းတဲ့ညီနောင်တို့ကရှေးဖရသုံးစီတို့၏ပရိဘောဂဇီရီတော်များကိန်းဝါရာသင်္ဂုတ်တရကုန်းတော်ပေါ်မှာတည်ရမည်ဖြစ်ကြောင်းဘုရားဗျာဒိတော်ရှိကြောင်းကိုလျှောက်ထားတန်တော်ဦးတင်ကြပါလေအဲ့ဒီကသကြမင်းစုလေးနမင်းရောဟဏီခေါ်တဲ့ဘိုးတထုံနမင်းဒက္ခိဏခေါ်တဲ့သင်္ကန်းကျော်နမင်းမော်ဘီနမင်းကြီးတို့၏အကူအညီဖြင့်သင်္ဂုတ်တရာကုန်းတော်ကို
ရှာဖွေတွေးရှိခဲ့ကြပါလေစူလီနမင်းကြီးကကကုသံဘုရားရှင်လက်ထက်ကဘလူဖြစ်ခဲ့ဘူးရအရာနာကျွတ်တန်းဝင်ရပြီးကကုသံဘုရားချီးမြှင့်တဲ့တောင်ဝေးတော်ကိုရရှိပူဇော်ထားခဲ့ပါလေရောနီခေါ်တဲ့ဘုဒ္ဓထောင်နမင်းကြီးကလည်းကောနာကုံဘုရားလက်ထက်ဘလူဖြစ်၍တရားနာကျွတ်တန်းဝင်ခဲ့ရကောနာကုံဘုရားချီးမြှင့်တော်မူတဲ့ရေစစ်တော်ကိုပူဇော်ခွင့်ရထားခဲ့ပါလေဒက္ခိဏနမင်းကြီးဆိုတဲ့သင်္ကန်းကျော်နမင်းကြီးကလည်းကတ္တဗဘုရားရှင်လက်ထက်ကဘလူဖြစ်ခဲ့ပြီးတရားနာကျွတ်တန်းဝင်ခဲ့ရပါလေကတ္တဗဘုရားရှင်ချီးမြှောက်တဲ့ရေသနုတ်သင်္ကန်းကိုပူဇော်ခွင့်ရရှိထားခဲ့ပါလေသုလိနတ်ကသူရတဲ့ကကုတံဘုရားကြီးတောင်းဝေးတော်ဘုဒ္ဓထောင်နတ်ကလည်းသူရတဲ့ကောနာကုံဘုရားကြီးရေစစ်တော်သင်္ကန်းကျော်နတ်ကလည်းသူရတဲ့ကတ္တဗဘုရားကြီးရည်သနုတ်တော်တို့ကိုအတိအသည်ကဘာတီသည်၍စောင့်ရှောက်ရမည်ဟုအမိန့်ပေးကမော်ဘီနတ်ကြီးဟာစောင့်ရှောက်ဖို့တာဝန်ပေးအပ်ထားခဲ့ပါလေ။အဲဒါကြောင့်မော်ဘီနတ်ကြီးသည်ထိုပရိဘောကစီရီတော်သုံးစုတို့ကိုသင်္ကုတ္တရကုန်းတော်တွင်44တောင်အနက်ဆောင်နှင့်တွင်ထဲမှယရနာ9ပါးတို့ဖြင့်ဝန်းရံပူဇော်၍စောင့်ရှောက်ထားခဲ့ပါလေ။မော်ဘီနတ်ကြီးနှင့်သံဃာမင်းတို့၏ပြောပြချက်အရဩကလဘမင်းကြီးဟာသင်္ကုတ္တရကုန်းတော်ကိုတူးဖော်ခဲ့ရာရှေဘုရားရှင်သုံးစုတို့၏ပရိဘောကဇီရီတော်များဖြစ်ကြသည့်တောင်ဝေးတော်ရေစစ်တော်ရေသနုတ်တော်တို့ကိုပူဇော်ခွင့်ဖူးမြော်ခွင့်ကိုပြန်လည်ရရှိခဲ့ပါသည်အဲဒီခါမှမှဩကလဘမင်းကြီးဟာတရားမင်းရဲ့အကူအညီဖြင့်44တောင်အကျဲအမြင့်ရှိတဲ့သင်္ကုတ္တရကုန်းတော်ဌာပနတိုက်ကိုကျောက်ချက်ကြီးများဖြင့်ကာယံကအတွင်းမှနဝရ9ပါးအပြည့်ကျဲနဝရ9ပါးအခင်းပေါ်မှနဝရ4ကိုတင်ထိုး4ပေါ်မှနဝရ9ပါးဖြင့်ပြည့်တဲ့ယတ္တ4ဆောင်မှာယတ္တတဆောင်စီတဆောင်စီ၌ဘုရား4စုတို့ဤတောင်းဝေးတော်ရေစစ်တော်ရေသနုတ်တော်နှင့်ဆန္တော်တို့ကိုထည့်သွင်းထားပနာခဲ့ပါသည်ဆန္တော်ကျုပ်ကိုတပုဒ္ဒဗန္ဓိကကုံတညီနောင်တို့ဤရွှေရုတ်တုများကထမ်းထားတဲ့အနေထားမျိုးနဲ့တိဆောက်ခဲ့ကြတာဖြစ်ပါလေ။ပရိဘောကဇေဒီနှင့်သာရိတိကဇေဒီတို့များဌာပနာတိုက်အတွင်း၌ဝန်းကျင်မှစိန်ပန်းကင်၊ရွှေပန်းကင်၊ငွေပန်းကင်၊ဗရမယပန်းကင်အစရှိတဲ့အမျိုးမျိုးသောယရနာပန်းကင်ဓာတ်ဆက်၊လှမ်းဆက်စသည်တို့ဖြင့်ဝန်းရံ၍ပူဇော်စောင့်ရှောက်ထားခဲ့ပါလေ။ဌာပနာတိုက်ကိုနဝရစီကျောက်ပြန်းကြီးဖြင့်ပိတ်ပြီးအထက်၌ရွှေစေဒီကိုတည်ကြပါれပြီးတဲ့အခါကျတော့မှငွေစေဒီငွေစေဒီဘောကမှကြေးဖြူစေဒီကြေးဖြူစေဒီအထက်ကမှကြေးနီစေဒီကြေးနီစေဒီအထက်ကမှသလွဲစေဒီအဲ့ဒီအထက်ကမှကျောက်ဖြူစေဒီအဲ့ဒီအထက်ကမှပန်းစေဒီဟူ၍စေဒီတော်ခုနှစ်ထပ်စေဒီတော်ဘောမှာစေဒီတော်ဆင့်ကဆင့်ကမြူ၍စေဒီခုနှစ်ထပ်ကိုတီထားခဲ့ကြပါလေ။နောက်ဆုံးမှမှတန်အုပ်၊မြေအုပ်၊အင်္ဂရီအုပ်တို့ဖြင့်ပြီးသောဇီးဒီကိုဖနှက်တော်မှငပြောဘူးအထိ44တောင်အမြင့်ဆုံး၍တီဆောက်ခဲ့ကြခြင်းဖြစ်ပါလေ။မြတ်ဗုဒ္ဓပွင့်တော်မူတာ103ခုနှင့်ကဆုံးလာပြည့်နှင့်ဖြစ်ပါလေ။မြမကုံသိညီနောင်တို့ဆန္ဒရှိစုရရှိခဲ့တာထိုနှစ်ဝါဇုလ9ရက်နေ့ဖြစ်ပါဤဆန္ဒရှင်စီရီတော်ကြီးတီထကိုးကွယ်ပြည့်စည်သည့်နေ့မှာမာသက်ကလေးတရား3ခုနှင့်တပေါင်းလပ်ပြီးနေဖြစ်ကြောင်းသမိုင်းမှတ်တမ်းများကကောင်းစွာဖော်ပြခဲ့ကြပြီဖြစ်ပါသည်။ရွှေရကုံစီရီတော်သမိုင်းအနှစ်ချုပ်များပါဝင်သည့်ရွှေရကုံဖျားတိုင်ရုပ်ကိုသကိုင်းထောင်သိမ်းဇလင်းလက်ရာပြည်မာနဝရေလို့သုံးဒေသတိုင်းပြည်တာဝန်ထမ်းခဲ့တဲ့သုံးဘွဲ့ရရတုစားဆိုကြပြည်နဝရေးကြီးကတကုံမွေရှင်သိန်ခုတ်တွင်၌ရှင်ပင်တစ္ဆာပွင့်သောခါဝင်၆ဌာနလွန်တဖန်ရက်စိပြည်သောနေ့၌ကြုံတွေ့လျင်အောင်မျက်ညီနောင်လျင်ရီဆောင်ကြည်ပြူပြားစုပ်လူ၍ဆံမင်းစုဆံမွေကိုကွယ်စေကထိတ်ဘွေဆောင်ရွက်ပြီးတောင်ထက်ဝဲတိုက်ပွဲကြီးညာကြောဝန်းဝါသာဌာပနာတွင်တည်ခဲ့ပြီသည့်စ
Samwe Yong Su Tabi Nyugo Yaku Sao Di Dong Su Yi Di Yi Mi Khan Si Yen Si Do Sa Di Phe Sa Su Bu So Ke Ba Di Eri Yi Da Gong Mwe Shen Chi Yeru Pai Ma Gong De Nyi Nao Ne San Do Shi Su Teng Gou Tara Gong Ma Ziri Di Ke Ja Jiang Ma Man Chou Yi Po Pya Ke Ba Di Ma Song Be Jen Sa Chi Yeru Pai Ma Ro Swezinzari, Miga Pshu Mok Bok Tu Di Lo, Dwi Ta Mu Mo Aume Ta Mu, Shu Miyo Mayet Le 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 Yang, Ma Se Manyang Shwe Ti Le Yang Miya, Sati Phe. Swezinzari Pira Shwe Ta Nyi, Pshu Miyo Mok Mok, Miga Bok Di Da La Lo, Shwe Ta Gong Ziri Ta Gong Phu Miyo Ya Di Ma, Yen Pa Shu Mo, Ta An O O Phe Ya La O, Ji Nu Di Da Da, Shun yi yi pi du li pi ya jangu yi da sasu ke ba li. Sabu da lin asa chi yi de na wade yi song da sa vai kli ma sui de gong wo pu mi ya du do yi yin na lo ma mi miya pi du li pong ya di wo li na sin ji ba o du lo gong do. Sabu da lin Kiwa yang chi yang won li yue du mi de gong lu na yong li. Ji mong yerana miya sangja gu bantwa ya ang yu de jang ma. Yu chi zang ma ni nang ta mok di luen to yue ting kuk da ra hi ma dao nyok dao miya song te. Pe ha ni wa gu mi ta di kiwa yi xin. Magai Sindhi Dabe Longke Garo Wai Wai Piyang Wai Deng To Zodhi Radho Nain Lo Nain Ya Lato Chago Jama Nyong Piya Phu Mien Ya Di Heng Ta Jep Di Yiraka Shwere Gong Zero Diya Gong Nogu Shiga Tong Zuro Phaya Shendo Yi Tunggu dua peribaga ziri lo, tanghui yezi yetenau tu suwe tiniya. Peribaga ziri tungzuroi su pung tiniya pshe chenyo. Ti gongba gong. Ti di tunggu gongba di su awe lo pinyasi lo sozama yuge jawari. Nau cha di bedu kumara triha gongba. Tanggung tungguru songya unyoya gong. Tri surat tunggu gongbak surat tanggung. Anafek yakin yumak dangdang. Sibek syang yumak dangdang. Le pegu yumak dangdang surat. Dangdang tanggung tungguru ha. Tenggutra gongraku alaumim. Su yung nyokai utek nijati pshaya. Dangdang yi tungguru himun damak doi psha sentek laja bi. Tenggutra gongraku. Ukai, nyu yong yu, neng shayin dwa jadu ya duwe, tri ha gongba ma, tri gongba ma, ti gongba, shi ya jang wu, binya shi lu, jang zi ya ba li. Ti gongba, yo, tri gongba ba, na ku sa lo, yu ti gong bi ji ba, shi ba, ti gongba, tri gongba, ti gongba, Terari ha, pibijen, wadisha, nuboba, wasa, tilija, dhapho, aphe, ti gong, takong, senzen, atane, yetoma, pyongle, biro, dilo, sendaya gani, takong, pila, gavari. Takong, myo, amine, salhine, buddha, dadanika, matawiwen, chamma, pali, bhadago, ayen, pibi, machame, Momba dhaku yin biwi jansi thara tuya jamaare. Dagong di momba dha lakong ma la jang. Lakong di rakong ne tu jang. Tom yin hu adewe ya jang jansi thabaare. Ti kongba ma le tri di tonggu. Tri kongba ma le tri di tonggu. Kong di chong ne ane tu chiwe. Nye chong lo adewe ya jang. Ba ya gara pong song yin o yuwe mi tonggu so ya dong mi ma di de miyo lu di be ya jang pwen so ta ba de. La gong ma ra gong ma da gong pshila jang pshin
mom bada go ayengka yi yangu miyo yi amii go taungbok siya lo piya yi jansi ro mu kek ba le. Pali ne mom bada ro go ayengka yi penya si ro jansi jaya ya ne yangu miyo ro yi amii ne shwere gong ziri ro yi amii miya ha ti gomba ti gomba tri gomba ma sende jonge la jang tabora jen tek sa nyinyo cha di go tui ya yi One dabble, come up. Wunji Brida Razaya, Shirigon the Yaruma, Wunji Gouda, Gongla, Young Lemuja, then go to that goma, a me conamu, young legged, bujang, yasu, tabari. You know, when you breathe that razaga, then go to that. The gong gong nog, a yell lemianama, gong ne, a young goes at Google, mule lemu, mere lazy no pit, chan yang here, she jungle, eh? Go young goes at Google, the appear, she will mina, tama, bura. Down Yagamu, Dinya, Bura, Nomi, Nawe, Wizaya, Bura, Odara, Deep, Mioya, Maga, Okalaba, Mio, Lewa, Dilu, Sasu, Gabari. Wonji Breda, Razaya, Mitsu, Jega, Okalaba, Mio, Homiago, Shea, Tanami, Chiba, Okalaba, Mini, Okalaba, Mio, Homi, then Gudra, Goye, Miope, Singileo, Downji, so. เบกูยมะตองนั้นนี่ตองเบสินเจเลยอตองนี่อซ้อมมงคลาตรงนี่หมอบีลีดะวนจินเทดะตะควินผิดหลอกเด้ลูกคำมั่นနိုင်ပါတယ်ဘုရားရှိတချို့ကတော့ဂျိုးဘျူဒေတာတခွင်မှာဥက္ကလာဘမြို့ဟောင်းရာရှိတယ်လို့မိဩကတူဖို့ရရှိတယ်ရှေဟောင်းပစ္စည်းများကိုထောက်ထားပြုပြီးဆိုကြပါတယ်မုံရွေးဇေရုံဆရာတော်ဘုရားကြီးရဲ့သမန္တဒီပနီသမန္တဆက်ခုဒီပနီကျမ်း ဤသည်လေးတက်ဆရာတော်ဘုရားကြီးရဲ့ဆွေဆောင်ကြောတင်ကျန်းတို့မှာလဲဥက္ကလာပမြို့ဟောင်းကိုတင်ကုတ်တရာကုန်းတော်ဤမြောက်ဖက်မှာရှိကြောင်းပေါ်ပြတော်မူခဲ့ကြပါတယ်။ရသော်ဘုရားဤဆံတော်များကိုပင့်ဆောင်ခဲ့ကြတာဥက္ကလာပမဇီရီတေခဲ့ကြတဲ့ကုန်းသိန်းကြီးတော်တို့ဟာနှုံတော်ခါရသော်ဘုရားရှိရာသာဝတိပြေမောဇေရုံကျောင်းတော်သို့သွားရောက်ကြကဘုရားရှင်ကိုဖူးမြင်တရားတော်၌ယဟန်ပြုကြ နောင်တော်တဖုတ်သားဟာသောတာပန်တီးပြီးတော့ညီတော်ဗန္ဓိကမှာယဟန္တာဖြစ်တော်မူပါလေ။ထိုညီနောင်တယောက်တို့သရဏဂုံဥဣတတဲ့ဘွဲ့ကိုသာဝတိပြေမွန်စေတုံကျောင်းတိုင်မှာပင်ရရှိခဲ့ကြပါလေ။ပရိဘောဂဇီတိ၃မှနှင့်သာရိတိကဇီတိတစ်ပါးဇီတိနှစ်မျိုးတို့ကင်းဝါရာရွှေရကုံဇီတိတော်မြတ်ကြီးမှာပထမဘုရားတရားကဥက္ကလာပမင်းကြီးမှာအစ၍ ဩကလာဘမင်းဆက်ပုံ36နှစ်ဆက်တို့ဆက်လက်ကိုယ်ွယ်စောင့်ရှောက်ထင်းထင်းပူဇော်ခဲ့ကြပါလေ။ဩကလာဘမင်းဆက်ပြတ်သွားတဲ့အခါကိုယ်ွယ်သူပူဇော်သူစောင့်ရှောက်သူပြုပြင်ထင်းထင်းသူမရှိဘဲနှစ်ပေါင်း ရှင်သောနာနဲ့အရှင်ဩဒရာခေါင်းဆောင်နဲ့သာသနာ့ဘုပုဂ္ဂိုလ်များသုဒ္ဓမပူရခေါ်တဲ့တထုံးပြီးတို့ကြွားရောက်တော်မူလာကြရ။အဲ့ဒီအချိန်မှလည်းအမည်သူဖြစ်တဲ့တထုံးဘယင်းသီရိတွေမှာအသောကမင်းကဘုရားရှင်ဤဓာတ်တော်မွေတော်များကိုကိုးကွယ်ပူဇော်လိုကြောင်းသာသနာ့ဘုအရှင်မြတ်နှစ်ပါးကိုတောင်းပန်လျှောက်ထားသည့်အခါသာသနာ့ဘုအရှင်မြတ်နှစ်ပါးဖြစ်တော်မူကြတဲ့သောနာဩဒရာမထေရမြတ်တို့က ပင်ချုံရွေးများပိတ်ဖုံးနေတဲ့ရွှေရကုံစီရီတော်ကိုညွန်ပြတော်မူကြမှာစီရီနှင့်စီရီအိန်းတို့ကိုပြုပြင်မောမှန်ကိုးကွယ်ခဲ့ကြပါလေမောမြမ36ခုနှစ်မှာရွှေရကုံစီရီကိုမောမှန်ပြင်ဆင်သူမှာတထုံးဘယင်တိရီတမှာတော့ကမင်းမင်ဖြစ်ပါခရစ်နှစ် 900မှာဒီခေတ္တရာဘယင်တို့တော်ပေါင်းမင်းကြီးဒီ၎င်းခရစ်နှစ် 1000 ကျော်မှာပကံဘယင်အနော်ထာမင်းကြီးဒီ၎င်း
ช่วยกงเสรีรักกูเตะยาวจีนโยปูโซเกจาบาลีโทเมนนับบาลลงไปสันดอมยังกูตู้พอเปียอยู่จูซาเกจาบาลีเลยเลี้ยงมงเดียงจ้าอยากลาตัวเพื่อเล็ดเลี้ยงเกียจจังมาเต็มยังกับพอเปียบาลี พวกเราบ้านเมนเซ่ปะทงเมนเซ่ที่คิดเดียวเมนเซ่บางเมนเซ่มีลุงจีดีนักเนี่ยปงยาสวาฮาวนวลเปียซีเวชงนวลที่เป็นดูเอาอย่างนี้เลยสวยกงสีดีดอกกุเครนเน่ตะทาวต้องอย่าคนเส้นนักคุณเนี่ยมาฮันดาวารีเบียงเบียงอูกะทมาซงเปียนเซงเก็บไปกุลาสีดีดอกมีตะทาวลีเซ่ลีตะเต็งเป็น ทำมันมั่วมันเปลี่ยนเส้นที่สักแค่บ้างเครนเน่แต่ท้องเลี้ยงต้องใช้ช็อกุนเนี่ยมาเงี้ยเลี้ยงเลี้ยงข้างล่างเนาะที่ปิวจะมีใครอะมันไม่มีอาพิจารณ์เป็นยามเป็นยาบรูเป็นยาเกนอนเนี่ยเป็นมาจีเซนซอปูรุเซเซเปลี่ยนเส้นมั่วมันเกี่ยงเลยสิริโรจิมาเนี่ยเราต้องอย่าหน้าปีที่มีแต่ละแก่บ้านเลย ท้องเลี้ยงคนเสียช่วยกูเนี่ยมาราชดีรีเอตมีไปยังมาจีเซนซอปุเนี่ยทำไมเสรีไม่ดูกับเสรีราจิโกจีเจมมมาเป็นเซนเกจาบาลีท้องง่ายยาช่วยเสียเลี้ยงกูเนี่ยมาไปยังน้องมินิเลทเนี่ยงั้นยังจีสวาลุยปิวจัดดีกูท้องง่ายยาคนเสียนักคุณเนี่ยมาไปยังน้องมินิยาจิกาเป็นเซนดีที่รอดดีกูเป็นลูกเกบาลี ท้องงานยาเสพนักคุณเนี่ยมางาสุดท้ายกันนั่นด่าเป็นเลทมาเล่นที่รอดเด็ดเดินลูกเก็บอะไรแต่ท้องเช่ายาเสกคุณเนี่ยมาเล่นงาเลี้ยงจังเปียสีดีกูท้องเช่ายาเตเซมาตั้งอารมณ์อุจิบิดูมีาสูบปองเปียนเซนที่รอดเด็กกูเดินลูกเกจับยามาเลยท้องเช่ายาเสกคุณเนี่ยด้วยน้าเพลโลเมนิเลทที่รอดเด็ดเจิงเดินลูกเก็บยามา ท่องเช่ายาเนเซกุเนมาเลยไงเลี้ยงเล่าอยู่สิริโดอัตเทปเป็นปิวจาระท่องเช่ายาเนเซนักคุณเนี่ยด้วยอนาคตเราไม่ยิ่งเป็นปิวเป็นที่เด็ดเต็มลูกเก็บยามาเลยท่องเช่ายาลิเซลิกุเนมาเลี้ยงเล่าอยู่ปิวจาระยันดีกว่าตาลูกไม่เนี่ยจีกับยันเซที่โดเด็ดเต็มลูกเก็บยามาเลยท่องเช่ายางาเซนักคุณเนมาเลี้ยงเล่าอยู่ อยู่จากเยสีดีกูเป็นอะไรเมงอ่ะเยสินที่เราเด็ดผ่านเต็มลูกเก็บยามาเลยท้องเช่ายาเช่าเส้นนักคุณเนี่ยมางานเลี้ยงลูกยามีที่เราหนีขับยันดีกูปีเมงอ่ะเยสินที่เด็ดผ่านเต็มลูกเก็บยามาเลยท้องเช่ายาเช่าเส้นเลี้ยงคุณเนี่ยมางานเลี้ยงลูกอยู่ที่เรามีขับอยู่จากเยสีดีกูแต่ท้องเช่ายาเช่าเส้นคนนักคุณเนี่ยมา ปีเมงาเป็นเปลี่ยนเส้นมั่วมันไปที่เด็ดผ่านเต็มลูกเก็บยามาเลยยามาในงานเนี่ยทำไมคิดอัดเต็ดคู่กูที่ท้องพันเส้นออกมุดอ๋อลองพยายามอุ้งเสียฮะมันไม่รู้เป็นสิ่งพิเศษหรือไม่ยามาในงานเราคือตะคุรีตะบองดีพี่เอาสียองติ้งติ้งปองสุดีก็แต่ใครสียองยังเอาปีดูส่งเส้นเงียะเครนเนี่ยท้องคนยังงานเสียงานกูเนี่ยมา จะเห็นแต่ใครเดียวดูรู้จุดมิชิยังดูอารมณ์กงโนนไม่ผิดจะกงมิวฮังยังกงมิวเดือดมุกจอมุยสวีดกงสิริรักกูเตะยาพูมีจีนโยเก็บอะไรเสียดสองจังเปียดตามยาสาวลูดังเก็บอะไรเราไม่เนี่ยจีอุ้งเสียฮะแต่ติงเดล่ามุดมาฮันดาวรีตันเลียนกงจังกุซาดี มีอย่างอะไรแต่ยังสู้จิตคุริติสักแค่บีช่วยกงสิริราชิโกเสียดสังจัตตาเจ้าโนบีตั้งใจเส้นลู่ดังบุษโอเกจังแต่กงมีอย่างหางูยังกงมีอยู่ที่มั่วอยู่ที่สักแค่จังโอเส้นเดียวดูอู่อ๋อกับดูอียังกงมีอยู่เพื่อจะรู้ไปสู่มาแต่เลยยังหันตาต้องดีกับเป็นนามะยิ่งพิจักแม่ตั้งมั่วอยู่ จงถูกไปยิ่งมีดีทุ่งอ่างนั้นใส่ที
Sangha Vinne Nishi Macha Gudakale Taunya Nau Yung Hanyi Jongli Nimundi De Thwara Bya Yi Pome Yiyue Sando Weli Lidwe Mokta Mang Liyu Liyane Seya Li Mwa Dudamago Khoda Dupwe Si Se Zeda Yoye Nito Katisoto Nada Vinte Se Zade Yi กันได้ไส้ท้องนั้นซ้องๆเวต้องมีบะยะตะมีตาเนี่ยทำบ้านหยุดดุอย่างงงอุบดีสาธิเพ่ฝ่ายสู่มัดดันติงแก่บาดนี้ยะสวาพยาရှင်โกรมะปรินิพพานสันนนมุปิติณ Sarada Mindia Jigo, Padana Dayaka Pidi, Sarada Mindia Jigo, Manga Oshon, Shema Kadava Mati Dumyaga. Kanda Fongla Pati Tinkaranan Baba Bodehi Onitan. How Nandi Jube Piesidigo, Piensendi Lungango, Pia Suzu, Shimondo Muihu, Mino Mui, Yazajo Wanjing, Jong Day Bong the Set Shiago. In Samboya, Lanjon or Mugabari. A Guleve, a long Pia and now Shirigon Zirigo, Celevi, Moman, Jensen, the Kanghu Shema, the Tau, Konea, Chauce, Dongu Nema, Nandede, Enwa, Symbusin, Mendia Gipsiba. Now Konea Chauce, Shikuni, and Alien Pienswa, Lotopi, Zirojima, but a pony at the Blue Jagabari. ပြည့်စရာပန်းတင်းကုန်းကိုပါပြုတ်ပြင်ခဲ့ရမူလပန်းတင်းကုန်းအောက်တွင်စတူရန်ပန်းတောင်900ဖွင့်ပြီးတိုးချက်ပြင်ဆင်ရပါတယ်အောက်ခြေပြည့်စရာကိုချက်ထွင်ခြင်းဖြင့်အမြင့်အရက်ကိုလေးအချိုးကျမြင့်တင်ခဲ့ရပါတယ်မိမိဟာမိမိကိုယ်လေးချင်းနေညီမြတဲ့ရွှေ40ခုနှစ်ပိတ်တာနှင့်38ငါးကျပ်သာရွှေကိုလေးကိုမြတ်ပန်းခတ်ပြီးခြေတော်ရဲ့မှာစပ်သွားဖို့အတိတက်လူပူဇော်ခဲ့ပါတယ် ချာချာလေးများပြားစွာသောလူပဲပူဇော်ပွဲတို့ဖြင့်ဥဇော်လူရန်ရဲ့ကျောင်းကိုကုန်းပေါင်းဆက်မဟာရာဇဝင်းကြီးမှအကျယ်တွင်အသေးစိတ်ဖော်ပြထားပါတယ်စေတီတော်ကိုပြင်ဆင်သည့်လုပ်ငန်းသည်6နှစ်မြောက်ကြာခဲ့ပြီးခရစ်နှစ်1935ခုနှစ်မတ်လ15ရက်ဩဇာတက်ကြီးတထောင်135ခုသဘောင်းနာဆောင်15ရက်မှာမှတီးတော်တင်လူပြေးကျောင်းကို มหายาสวินีมาพอปะถาบะเซมิวชินเยตาโรสิงคูเมเยชวยนาโรตวินปะไลซาเอเจมมาตะกงสันชินอติปิญหุชวยสินทีเจตะจาเสกกะชวยเสกเผ่นฉีนาป้องหญีฤชวยนีพลันปะซงคันภิมอมมันเปญสินชวยทีตินทีสาธิภิเอวะซิมิวชินเมเนยาจีเย ကောင်းမှုတော်ကိုတရားကူး၍ပူဇော်ခဲ့လေသလားဟုဖွဲ့ဆိုပူဇော်ခဲ့ပါတယ်စကိုင်းမင်းလက်ထက်1854ခုနှစ်မှာဖြစ်ပွားတဲ့ပထမအင်္ဂလိပ်မြန်မာစစ်ပွဲမကံမင်းလက်ထက်1852ခုနှစ်မှာဖြစ်ပွားတဲ့ဒုတိယအင်္ဂလိပ်မြန်မာစစ်ပွဲများမှာအင်္ဂလိပ်စစ်တပ်များဟာမြမဗုဒ္ဓဘာသာဝင်တို့၏အထွတ်အမြတ်ထားရာ မြမဗုဒ္ဓဘာသာဝင်တို့၏အသင်းနှလုံးပြည့်တဲ့ရွှေရကုံစီရီတီယာတင်ဂုတ်တရာကုန်းတော်ပေါ်တက်ကသိမ့်ပိတ်တဆွဲခဲ့ကြပါတယ်အင်္ဂလိပ်စစ်ဗိုလ်ချုပ်ကင်မန်နဲ့မြမစစ်ဗိုလ်ချုပ်မဟာဗန္ဓုလမင်းကြီးမဟာမင်းလရာဇာတို့ဦးစီးတဲ့ရွှေရကုံတိုက်ပွဲဟာအလုံးအံ့ဩဝေကောင်းပါတယ်အလုံးလဲစိတ်ဝင်စားဝေကောင်းပါတယ်အင်္ဂလိပ်မြန်မာတို့သည်1876ခုနှစ်မှာစစ်ပြင်းချင်းစာချုပ်ချ
မတက်မတော်အားပြန်လီလွှဲအပ်ပေးခဲ့ရပါတယ်ရွှေတကုံစီရီတော်ကိုအင်္ဂလိပ်လင်းမှမင်းကြီးမဟာမင်းလာရာဇာကအခမ်းအနားဖြင့်လက်ခံရယူခဲ့ပါတယ်အင်္ဂလိပ်စစ်တပ်ပြန်ဆုတ်ခွာပြီးတဲ့အခါမင်းကြီးမဟာမင်းလာမင်းကောင်ဦးစီးတဲ့မြမတက်ကရွှေတကုံစီရီတော်ကိုဝင်ရောက်တက်ဆွဲပြီးတော့နေရာယူကသိမ့်ပိုက်စောင့်ရှောက်ခဲ့ကြပါတယ်
ထောက်ရှိရ95ခုနှစ်မှာဖြစ်ပွားတဲ့ဒုတိယအင်္ဂလိပ်မြန်မာစစ်ပွဲမှာလဲအင်္ဂလိပ်တပ်ကိုဘူချုပ်ဂေါ်ရင်ကဦးစီးမြန်မာတပ်ကိုဘူချုပ်သရိုးမင်းကြီးမဟာမင်းလာမင်းကောင်ရောဆိုတဲ့စစ်ဦးစီးမှုကြီးကဦးစီးတက်ခိုက်ပါတယ်မြန်မာတပ်ကရွှေတကုံဘော်ကခိုင်မာတပ်စစ်ခုခံတက်ခိုက်တယ်အင်္ဂလိပ်တွေကအမြုပ်လက်နဲ့ကြီးမြန်းတဲ့အလုံးအကျွတ်ပြစ်ခတ်တက်ခိုက်ကြ စီရီတော်ကြီးကုန်းတော်ဘော်ကြီးအဆောက်အဦများမှာပျက်စီးမိလောင်ခံရပါတယ်။မြန်မာတွေအရေးနဲ့ဆုတ်ခွာသွားတဲ့ကအင်္ဂလိပ်တပ်ကရွှေတကုံကိုသိမ့်ပိုက်ပြီးတပ်ဆွဲကရွှေတကုံစီရီတော်ကြီးနဲ့အခြားစီရီရန်စီရီငယ်များအားလုံးကိုဖောက်ထွင်းဖြစ်စီရနာများကိုယူရပါတယ်။ရွှေတကုံစီရီတော်ကုန်းတော်ဘော်မှာသူတို့ကြဆုံတဲ့အင်္ဂလိပ်စစ်သားတွေရဲ့ရုပ်လောင်းတွေကိုရွှေတကုံစီရီတော်ရဲ့တနင်္ဂနွေတောက်က
ပြီးတော့သူတို့အင်္ဂလိပ်စစ်တပ်ကြီးကိုတတ်ဆွဲထားခဲ့ကြတယ်အင်္ဂလိပ်စစ်ဘုံချုပ်ကင်ဘဲနဲ့ဘုံချုပ်ဖရီဇာတို့ဟာရွာကြီးရဲ့ဝမ်းပိုက်တော်နဲ့ပေးတရားမြတ်နဲ့အောင်ဖောက်သွင်းတူးဖို့ပြီးဖိုးတံရေနာတွေကိုရှာဖွေထုတ်ယူခဲ့ကြပါတယ်အဲဒီတော့အင်္ဂလိပ်စစ်ဘုံစစ်သားတို့ရွှေဒဂုံစီးတော်ကိုစီးမဲ့ကမ်းမဲ့ဖြစ်စီဖောက်သွင်းနေကြပြီးရန်ကုန်ရှိမြန်မာတို့
ကျမတို့ကြည်နာအောင်ထိမ့်သိမ်းစောင့်ရှောက်ဖို့မြမဖျားလူကြီးတူဦးကိုခံထားတာဝန်ပေးခဲ့ပါတယ်ရွှေတကုံစီတော်ကိုပထမဆုံးထိမ့်သိမ်းစောင့်ရှောက်ရတဲ့ခေါပကလူကြီးမှာဦးထော်လေးဖြစ်ပါတယ်ဦးထော်လေးဆိုတာထောက်900 လာမျိုးကိုရာထူးဖြစ်မုတ်ကျုံးကိုအပိုင်စားရပါတယ်။တော့ခါအင်္ဂလိပ်စစ်ဝန်ထမ်းဖြစ်ခဲ့ပြီးမော်လမြိုင်နဲ့ချက်ခင်မီကိုအုပ်ချုပ်ရနေရတဲ့စစ်ကဲတော်ကြီးဖြစ်လာပါတယ်။အင်္ဂလိပ်အစိုးရကဦးထော်လေးကိုတာဝန်ပေး၍ရွှေတကုံစီတော်ကိုပြုပြင်စောင့်ရှောက်စေပါတယ်။စစ်ကဲကြီးဦးထော်လေးဟာကျောင်းတကာကြီးဦးလူးနဲ့တိုင်ပင်၍ရည်သူပြည်သားများ၏အကူအညီအလှူဒါနဖြင့် အလုံးစုံမုံမှပြင်ဆင်ခဲ့ပါတယ်။ခရစ်နှစ်1955ခုနှစ်မြန်မာနှစ်2025ခုနှစ်မြန်မာနှစ်ထောက်နေရာတစ်ဆယ်6ခုနှစ်တပေါင်းလာဆန်12ရက်နေ့မှာပထမဆုံးသောမြန်မာဂေါပကလူကြီးဦးထော်လေးကပထမဆုံးသောမြန်မာပြည်သူတို့၏စုပေါင်းမုံမှပြုပြင်သည့်ထီးတော်ကြီးကိုတင်လူခဲ့ပါတယ်။ဦးထော်လေးဦးလူးနှင့်ဦးအောင်ရွှေတို့ရွှေတကုံစီတီတော်ကိုပြင်ဆင်ပြီး ထီးတော်တဲ့တင်ပြီးစီတော်ကြီးမှာအောက်ဆုံးပစ်စရာပလင်မှာငပြောမှုအထိနေရာ178တောင်းထီးတော်အမြင့်27တောင်းစလေးလက်မှာပလင်အောက်ခုံမှစိန်ဘူးတော်အဖျားအထိနေရာ46ခုနှစ်တောင်း9လက်မှာရှိခဲ့တယ်လို့ဆိုပါတယ်။အရန်စီရီ ဤသို့လေအင်္ဂလိပ်တို့ဖြစ်စည်းခဲ့ခြင်းကြောင့်တနည်းစစ်ဖေးစစ်တာကြောင့်မရှုမလားဖြစ်စည်းခဲ့ရတဲ့လေစုတပ်ပေါ်ရွှေတကုံစီရော်ကြီးမှာဦးထော်လေးနဲ့မြန်မာပြည်သူတို့၏စေတနာဟုန်တရာဟုန်ကြောင့်အင်္ဂလိပ်တို့နှိပ်စက်သည့်ဒဏ်ရာဒဏ်ချက်များကွယ်ပျောက်ပြီးဗကရိရုပ်သွင်းသောအတိုင်းသပ်ပဲစွာဖူးမြင်ခြင်းတို့ပြန်လည်ရောက်ရှိလာခဲ့ပါတယ်။ဦးထော်လေးဟာရွှေတကုံစီတီတော်ကို
看月，水利工这里的人民等两个人到了，因为十点钟过，拍下都等的呀吧。水利工这里的人，你帮着唱雷呀叫可以吗？把他们送到亚丹路街，亚丹平安路街五条雷哈，唱谢呀，唱些歌歌的，歌些冬天的快乐爱吧。五条雷们兄弟，看因为了要你家的人工牛的牛大娘哈。水利工这里的机构，提到的电影《水女对面家》比较麻烦。他可能也可能是俺国那个新旧新民的也登陆过来提到机嘛。那帮古在俺那面在当家位，后面也要改变。那来讲，来到呀，塞罗皮亚基乌比亚的人工牛，
ဆိုးတန်းရမှာနေတဲ့အကြောင်းတကားကြီးဥထုံးအောင်တို့ခေါဆောင်ပြီးဂုံသေးရှိလူကြီးများအဖွဲ့ကထီတော်သိကိုတင်လူညာတိုင်ပင်ညှိနှိုင်းပြင်ဆင်ခဲ့ကြပါတယ်အဲဒီခေါ်ဘကအဖွဲ့ဟာလူကြောငွေကောက်ခံတဲ့အခါမှာငွေကြ၃000ကျော်ရရှိတဲ့အတွက်ငွေကြ၃000ပြည့်မလုံးတော့အင်အားမမြကြီးမာလာတဲ့တာဝန်ကြီးအတွက်ရှင်ဘယံပါမှာမင်းပါမှာဖြစ်မိဟုဆုံးဖြတ်ကြတာ မေတ္တာရက်ခံစာရေးပြီးတော့တဲ့မြမနိုင်ငံမင်းတို့မင်းရကြီးထံဥထုံးအောင်ကိုပဲဆင်လို့ရအလှူခံစာဆက်သွင်းရပါတယ်မင်းတို့မင်းရကြီးကလည်းဝမ်းမြောက်စွာလက်ခံပြီးစင်ဘူးတော်ဆတ်ဘူးတော်ငမြနာတော်ရွှေထီးတော်တို့ကိုနဝရကိုယ်ပဲစီချေမွန်မှပြုလို့စီရွေရန်ကုန်မြို့သို့ပို့လိုက်ပါတယ်ဒုတိယအင်္ဂလိပ်မြန်မာစစ်ပွဲအပြီးတောင်ပိုင်းမြောက်ပိုင်းနှစ်ပိုင်းကွဲခဲ့ပြီးတပြည်တည်းနှစ်မင်းအုပ်
Sindo, Nemi, Mamhope, Ingley, do Nemi, my pinny, get it, Tito, Diaga, Pisma, Vingayana, Din, Mindum, Miniagigal, Ingley, do Nemi, do Layo Chinga, a load of Machigabi. Ingley, do Gale, Dru, Nemi, go, Mimamini, Triobi, Tito, Tim, Wen, Jolly, Idu, Ludu, Luxua, Unchamu, the Kugu, Pinny, who so young everybody. တို့ဖြစ်ချင်းကြောင့်ဓီတော်ဒါယကမင်းတုံမင်းလျာကြီးကလည်းဓီတော်ကိုကိုယ်တိုင်လီမတင်ရပဲရွှေတကုံဖျားပေါ်မာလီရေစက်မချရပဲမန္တလေးရွှေနန်းတော်တွင်ပါပဲဓီတော်ကိုရေစက်ချလှူဒန်းမန္တလေးမြို့မှာရန်ကုန်မြို့သို့ကိုယ်စားလှည့်ရွှေတင်လူပူဇော်စေခဲ့ပါတယ်ရွှေဓီတော်ကြီးကိုရန်ကုန်မြို့သို့တယ်ဆောင်ရနဲ့ပုပ္ပမြို့ဇာမင်းကြီးမဟာမင်းကျော်မင်းတဲ့ ကိုကောင်းဆောင်သေး၍စည်ရော်ကြီးမင်းမဟာသီရိကျော်သူအသုံးစည်ရေးမင်းနေမျိုးသူတိုင်းရွှေရိုက်စိုးမင်းမင်းလာမင်းထင်ရာဇာရွှေရိုက်စည်ရေးတင်ခစီသူကျော်တို့ကိုကြီးကြလိုက်ပါစေ၍ရေနန်းဆက်ချတင်ပေါ်ဖြင့်ရန်ကုန်မြို့သို့ဥဆောင်ခဲ့ပါသည်။1920ခုအောက်တိုဘာလ3ရက်နေ့မန္တလေးတန်လျဲမော်စိတ်ကမ်းမှထွက်ခွာခဲ့ရ အော်တိုဘန်20ရက်နေ့မှာရန်ကုန်မြို့ရန်ပုံခွင်းစိတ်ကမ်းလို့ခေါ်တဲ့လမ်းမတော်စိတ်ကမ်းတို့ရောက်ရှိခဲ့ပါတယ်။ရန်ကုန်မြို့သူမြို့သားတွေပျော်လွန်းလို့ကမ်းလုံးကျွတ်မြကျိုးဆူခဲ့ကြပါတယ်။ရွှေထီးတော်ဘုံခနှစ်ဆင့်စသဖူးနှမြနာစိန်ဘူးတော်တို့ကိုမျိုးလုံးကျွတ်ပွဲလမ်းသဘင်ခင်းချင်းပြီးတင်ကုတ်တရာအကုန်းတော်ကိုတော့ပင့်ဆောင်ခဲ့ကြပါတယ်။ဤတွင် ဒရာကောင်းရသည့်ရန်ကုန်မြို့သူမြို့သားမြန်မာမုံကရင်စားတဲ့တိုင်းရင်းသားအပေါင်းကရွှေငွေစိမ့်ကြောက်ဗရမယာယရနာမျိုးစုံတို့ဖြင့်ပြည့်တဲ့ဗတိလက်စွပ်လက်ဆွဲနှစ်တောင်းလက်ဝတ်တန်းစာတို့ဇေဒီတော်ကြီးကလှူဒန်းသည်မှာမရေမတွက်နိုင်အောင်ရှိခဲ့ပါတယ်။ထောင်ရှိရာ86ခုနိုဝင်ဘာလ19ရက်နေ့မှာစင်ပြူရှင်မင်းကြီးလှူထားခဲ့တဲ့ရွှေထီးတော်အဟောင်းကြီးကိုချ မင်းတို့မင်းရဲ့ယာကြီးလှူသည့်ရွှေထီးတော်ဒေကြီးကိုစတင်တင်လှူပူဇော်ခဲ့ပါခီတော်ဒေကြီးတင်လှူစဉ်ရင်းမြန်တစ်ခုလုံးပြားပန်းခတ်မြစီကားစွာတက်ရောက်ကြီးညိုကြတဲ့ရန်ကုန်မြို့သူမြို့သားလူအုပ်ကြီးကဝမ်းသာပီတိကွမ်းစီတိတို့ဖြစ်ကြကားအောင်ပါလေတပြေပန်းနဲ့ရေချမ်းကိုလောင်းဘုံတော်ကြီးလိုသက်တော်ရှိဒုရွေရေချမ်းအိုဟိ ยีโลเอ่เเมียวยางกงตะจาบงเเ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 
အစ်မသင်္ကန်းနာတင်မင်းတို့မင်းရဲ့ကြီးရဲ့ရွှေထီတော်ကြီးမှာဘုံ9ဆင့်ရှိပါတယ်ပထမဘုံမှာအဝ14ဘီနှင့်ကိုယ်လည်းမှာအရက်3ဘီနှင့်6လည်းမှာဒုတိယဘုံမှာအဝ10ဘီနှင့်6လည်းမှာအရက်2ဘီနှင့်ကိုယ်လည်းမှာတတိယဘုံမှာအဝ9ဘီနှင့်6လည်းမှာအရက်2ဘီနှင့်6လည်းမှာသတုတ္တဘုံမှာအဝ6ဘီနှင့်
ဘုံလေးပိုင်း၃ပိုင်းလက်မှာအရက်နှစ်ပေးပစ္စမဘုံမှာအဝ၅ပေးအရက်နှစ်ပေးစတ္တမဘုံမှာအဝ၄ပေး၃၄ပိုင်း၃ပိုင်းလက်မှာအရက်တစ်ပေးကိုးလက်မှာတတ္တမဘုံလို့ခေါ်တဲ့ထိတ်ဆုံးဘုံမှာအဝ၃ပေးနဲ့လေး၂ပိုင်း၃ပိုင်းလက်မှာအရက်နှစ်ပေးနဲ့၆လက်မှာဒီဒီရှိကြောင်းကိုဂုံးမောင်ဆက်မဟာရာဇဝင်တော်ကြီးမှာမှတ်တမ်းတင်ထားပါလေ ခီတော်ကြီးအရတော်မှာစိန်ဘူးတော်ထိတ်အထိညံတော်36သုံးပင်နဲ့6လက်မှာရှိပါတယ်ခီတော်ကြီးမှာမင်းတို့မင်းကြီးဤကောင်းမှုတော်အဖြစ်ရွှေစင်210တပိတ်တာ29ကြက်သား မင်းနဲ့ပြည်သူကြီးပြူစွာလက်တွဲဆင်နွှဲကြတဲ့စေတီယပူဇာပွဲကြီးမှာ1826ရဲ့နှစ်မှာရွှေထီတော်ကြီးဤနှစ်မျက်နာတော်စိန်ဘူးတော်အထိအဆအဆုံးအလုံးစုံတင်လူပြည်စီအောင်မြင်ခဲ့ကြောင်းကိုကုန်းပေါင်းဆက်မဟာရာဇဝင်ကြီးမှာမှတ်တမ်းတင်ခဲ့ပါတယ်ရွှေတော်စေတီတော်ကြီးရဲ့သမိုင်းမှာမင်းတို့မင်းကြီးဤ ထီတော်တင်ပွဲသည်ထူးခြားမှုတရားဖြင့်မှတ်တမ်းတင်ခဲ့ရပါတယ်ထီတော်ကြီးကိုရန်ကုန်သို့ပို့တဲ့ကာလဟာအောင်မြန်မာပြည်တွင်သူကျုံဖြစ်ခဲ့ရပြီး2950ပြည့်လူလူကာလဖြစ်ပါတယ်မြန်မာပြည်လွတ်လပ်ရေးဆုံးရှုံးခဲ့ရပြီးအစိုးရနှစ်ခုအောက်မှာတကွဲတရားစီနေကြရတဲ့ကာလဖြစ်တော်လဲဘာသာရေးသာသနာရေး သတ်ရှိတယ်မြမအရေးအရာမှာတင်ကြီးတညွတ်တီမကွဲမပြားတသားရီဆောင်ရွက်ကြခြင်းဖြစ်ပါရန်ကုန်မြို့မှာရှိတဲ့အင်္ဂလိပ်အစိုးရဟာထီတော်တင်ပွဲကြီးကိုကျောင်းပြည့်မြန်မာတို့အစူပူလှုပ်ရှားမိကိုယ်စိုးရင်လည်းထဲအောင်မြန်မာတို့စီလုံးမိမိကိုလည်းစိုးရင်ပါဒါပေမဲ့မြန်မာမင်းတို့ဩဇာအာဏာသည်အင်္ဂလိပ်မင်းတို့နယ်မြေမှာရှိတယ်မြန်မာတို့ရဲ့အပေါ်မှာအထူးပင်တက်ရောက်လျက်ရှိနေခဲ့ကြောင်းကို တင်းလေးတွေနောက်မှတိကြပါတယ်မင်းတို့မင်းကြီးအလှူတော်ဖြင့်ထီတော်တဲ့တင်းလှူတပ်ပေတော်မူသောရွှေတကုံကိုကင်ဦးမင်းကြီးဦးကောင်းကရွှေတကုံဘွဲ့တေးတတ်ဖြင့်ရေးစဥ်စောပါတယ်လေနရီရေဒီမြပါတဲ့ဘွေမဟိမြေတီခါမှာစီရီကနိတုံကေတီလှတရှိဆုံးတဲ့ ရွှေရကုံမြပြမိရမိုက်ရေလျံစုံတဲ့မြေရန်ကုန်တိုင်းသူရှိသာချောက်ရောင်ပွင့်ညီထွေထွေမိရေလီလောရှာအောက်မဆုံးချောက်ပုံသားတိုင်ပမြွတ်တော်လည်းရဲ့ပူဇော်နေတောင်းထောင်အဝမြတ်တော်လေဝမနာဘယ်မလျော်တိမ်ခုံမြင့်ဂုံပေါ်မှာ ရွှေဖုံတော်ထိန်ထိန်ပပါလို့နေညရန်ခါမှာဟူလင်းပွဲလျံလူသုံးဘုံသူမှန်ကူငယ်တယံဘူးထောစောရှင်လေးလို့ကဲဦးမင်းကြီးကဆတ်ဆူဥဆောင်ခဲ့ပါတယ်1852ခုနှစ်ကရွှေတကုံစေတီတော်ကြီးနဲ့တကွအောင်မြန်မာပြည်တစ်ပိုင်းအင်္ဂလိပ်လက်အောက်ရောက်ရှိခဲ့ရပြီး1885ခုနှစ်မှာမန္တလေးမြို့ဘာဝင် မြမတနိုင်ကလုံးအင်္ဂလိပ်လက်အောက်လုံးလုံးကြောက်ရောက်ခဲ့ပါတယ်မြမတို့ဤနောက်ဆုံးပြီးမင်းတို့မင်းကြီးသားတော်ဒီဘောမင်းသားမှာအင်္ဂလိပ်တို့ကလမ်းချဖမ်းဆီးခေါ်ဆောင်သွားခဲ့ရရန်ကုန်သို့အရောက်ရွှေတကုံစီတော်ကိုတက်ရောက်ဖူးမြော်ခွင့်မရခဲ့ပဲအိန္ဒိယပြည်ရနာဂီရီတို့လိုက်ပါသွားခဲ့ရသင်္ဘောဘောမာသာသူ့ဖခင်ကောင်းမှုတော်ပြည်သည်ရွှေရောင်တဝန်းနဲ့စီတီတော်ကိုမှန်းဆဖူးမြော် လွမ်းတော်ဖြစ်ခဲ့ရပါတယ်။အင်းဝါကြီးအုပ်ချုပ်မှုအောက်မြေသို့ရောက်နေစေကမှုမြမဗုဒ္ဓဘာသာဝင်တို့သည်အမျိုးဘာသာသနာယဉ်ကျေးမှုစာပေတို့ကသက်စွန့်၍စောင့်ရှောက်ခဲ့ကြရွှေတကုံစီတော်ကြီးမှလည်းသာသနာဘာသာကိုချစ်ကြည်ညိုသည့်မြမအလှူရှင်တို့၏အလှူဒါနတရုတ်တရပြည့်စုံစောင့်ရှောက်ထိမ့်သိမ်းမှုကြောင့်ဝင်ဝင်ဝါဝါတင်းတင်းတဲတဲတတ်တတ်ပဲပဲတည်နေတော်မူနိုင်ခဲ့ပါတယ်။
ရာကုန်းတော်ဘဖနစီတဲ့အင်္ဂလိပ်ဒီကိုတိုက်ပွဲဝင်အရေးဆိုကံကွက်ခဲ့ခြင်းဘုရားကုန်းတော်ဘမှာတတ်ဆွဲထားတဲ့အင်္ဂလိပ်စစ်တပ်ကိုကံကွက်ရေးကုန်းတော်ဘမှာနှင်းချခြင်းတနင်္ဂနွေတောင်းကုန်းတော်ဘကအင်္ဂလိပ်စစ်သည်ညံကိုရှေ့ပြောင်းဖြတ်သိမ်းဖို့တောင်းဆိုတိုက်ပွဲဝင်ခြင်းစသည်ဖြင့်ရှေ့ခေတ်မြန်မာတို့ဘာသာသာသနာစောင့်ရှောက်ပုံများမှာဒီဒီလီရှွမ်းကျက်ဒီလီဖြန
Lalian lewi, mido kare, singbu ngemianarugo, di moma, jensen ate, tin luge ablamare. Tongo ya seku gunima, di jin luge ngalian jap, jengdoare, pingne, nengo, jensen geab. Tongo ya neset kunima, singbu ngemianarugo, ate, tin luge ablamare. Tongo ya donze gunima, luge ngalian jap, mido kare, singbu ngemianarugo, ate, pi aung, jensen yue. ทั้งคู่อยากต้องเสร็จแต่คู่เอวีลาดซีรีโรจีโบตุเต็นลูปูโซเก็บยามาเลยอีโดลินเขตมันเสร็จแต่ว่าบีดังเช็ดเช็ดดูดีขันยิมยาสวาพิจอบเช็ดตัวมูลาเกียร์ยาพิยาช่วยกงมาเขตมันอัดดังล็อกดังมุงดังดูตัวหุ่ยยักษ์ลีลีเจรนาเมียวซงเนยินจีบุเลียพงบงดู ตัวยี่ลาเกลีลีตาพิบารีมีมารุอียาสเวนตาดนาเวนกันทเวนซาเปเวนนุปิญญาเวนโอกุลีลาดีกาสวยรกงมาบาลีมาปีกเอ็นนี่เนี่ยมาเล่งลักบ้างมีมารุอีมีบูดากุสังอุสวาผู้มีเงินยะบูดาบาดาลูดาอาสามีมาเก้า สูดีก็ทูดมาเองก็ช่วยกงก็ใครมาตัดที่ยาบามีอีริธรรมะดอกก็มีนี่จีริโรดูดีมีบูดาอีนั่งนี่เนียจอนุกจักเหวี่ยงมารู้อีช่วยกงจีริโรดีมีบูดาเนี่ยเข็มยังพิเขว่าเฮนดูบาดาเวเนจิงบาดาเวนุยจีริปทูมีอาจามาทูฟอลลากเกียร์อาดอกก็มีนี่จีริมีอาดีลีดอกตมิวอับบุอโลโอมันตมิวพี่ ฮินดูเจนยินจิมุโรยอ้อซาอุ้ยเด็กมาเก่งหนังเงี้ยบ้างยามารู้ช่วยกงนี่อินเดียดีก็ซีดีสุดที่ซีรีมีอะไรก็มีพิษขังเกิดอะไรอินเดียฮันลงมาป้าฮินดูรู้อ้อซาอุ้ยเด็กลงเลยอะไรกันยามาปีตาเลยยามาตุยก็ยินจิมุเซย์เลยอะทีรีจีพิเขว่าเลยอีโดชูมนีเว เต็มเต็มตับเป็ดลาดเลียมโยงกูซีรีมิวมิวดูสู้เอาเนี่ยอินเดียที่มาจังชาญวิมาด้วยในดอกบ้างไม่ใช่ในดอกบ้างตัวน่ะบ่มีหูนั่งขยันดีช่วยนั่งงานทารุยินจีมูมาอันเป็นกองดีดาพี่โดนิชาจาวาจงมากับบรอบุรุษซีรีจีวจิบ ฮินดูยังจิ้มกูชิคามีดีสักแค่ละมันอะไรทุเลียมีกูอินเดียบีมาเป็นชาวีมาด้วยนะกัมบอร์ยากับอังกอร์ว่าจังโรจีกูจีบะฮินดูยังจิ้มกูชิคามีดีสักแค่ละมันอะไรทุเลียกูอินเดียบีมาเป็นมามาเป็นชาวีมาด้วยนะบ้าสันชีจีรีโรก็เจ้าที่เส้นสิ่งกูเชนยันที่ทัศน์เสสละไรเงี้ยเนี่ยมาจีรีมีกับพ่อเงี้ยมีเนี่ยนิสสันสีต่อเลย ยามาจีริโรมีอีพังลงเจมีอีอินเดียอังเวดเดมักเกนโลเตยามาหมู่ลูปิเนตเดเดมีอาบาเช็คเขวารีสันจีจีริโรก็ทำเองอูพังปงอลงยี่ดียามาจีริมีเนตตะเบิ้งหมอกปงเนตดูดีหูโซจันโซนัยโดเลตะเบิ้งหมอกเอาหน้ากะข้าจีพังบีอาพังลงข้างลงบุรุษเป็นมุ่งเตลัยดีอากา แต่เดี๋ยวว่ายินเจ้ามูอังเวดเด็กเก่งตั้งเช่นดียามาเย็นเจ้ามูเลียสิพิเคอาวะท่านเนี่ยดีหัวซีรีมีอามาเลที่เนี่ยมีน่าสิงบูรุเต็นลูปูโจดีทงสังมิชิเกบะยามารู้ฮะแล้วก็ตราจรณารุสุวิยาซีรีมีอากูแล้วกิจรณามิโอซงรูปิสุปงเต็นลุยาดีกูเนี่ยทงอาญาสิลาวะ